ရဲချုပ်ကအစဒုတိယရဲမှူးကြီးအခြေအစင့်အထည်ကိုသူတို့စစ်တပ်ကစစ်သားတွေမျိုးပေါင်းချုပ်ပြီးတော့မူးကြွှေကိုအနေနဲ့ရဲမျိုးပေါင်းဝတ်ပြီးတော့ရဲတွေအုပ်ချုပ်တယ်နာအဖာနာဝတလက်ထက်1995ခုနှစ်မှာအဲဒီရဲစီကံဥရေဆိုပြီးတော့အဲတော့ခင်ညွန်းကိုချုပ်လာဘိုးချုပ်ကြီးလာတော့မြင်ပါတော့သူဥခင်ညွန်းကနေပြီးတော့ဆွဲလိုက်တယ်အဲရဲစီကံဥရေဆိုပြီးတော့အဲ့ဒီဥရေမှာဒါလုံလုံရ1995မှာစစ်တပ်ကရဲတပ်ဖွဲ့ဝင်တွေကိုရဲတပ်ဖွဲ့ကိုစစ်တပ်အောက်ကိုတော့သွန်းသွင်းလိုက်တယ်အဲ့ဒီနောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့အဲစစ်တပ်ရဲချုပ်ကအစဟိုခုချိန်ထိအဲ့ဒီချိန်ကနေစပြီးခုချိန်ထိရဲချုပ်ကအစဒုတိယရဲမှူးကြီးအစင့်အထည်ကိုသူတို့စစ်တပ်ကစစ်သားတွေယူနီဖောင်းချုပ်ပြီးတော့မူးကြွှေကိုအနေနဲ့ရဲယူနီဖောင်းဝတ်ပြီးတော့ရဲတွေအုပ်ချုပ်တယ်သူတို့ကစိုးရိုးစကားရှိတယ်ရဲဘယ်လိုပြောမလဲသူတို့ကဥပဒေပညာတက်စရာမလိုဘူးအုပ်ချုပ်တဲ့ရပြီအဲသူတို့ကအုပ်ချုပ်ခံလူတွေအုပ်ချုပ်သူလူတန်းသားအဲအောက်ကအဲရဲမှူးဆင်းရံတွေအောက်ဒီအောက်ခြေရဲတပ်ဖွဲ့ဝင်တွေကအခြားစစ်ရဲတပ်ဖွဲ့အဆင့်တွေကဒါအုတ်ချုပ်ခံလူဒန်းသားဆိုတဲ့အဆင့်မျိုးနဲ့သူကတတ်မှတ်တယ်မင်းတို့ကဒီဥပဒေမင်းတို့နားလည်အောင်လုပ်မင်းတို့ပေးမင်းတို့ငါအုတ်လာတော့အုတ်ချုပ်မယ်ဆိုတဲ့ဟာမျိုးနဲ့သူတို့လုပ်တယ်အဲအာနာတဲ့ပြီးတော့မှတ်မှတ်ရရပြောရမယ်ဆိုလို့ရှိရင်ဒီလူမှုကွေရမှာတက်လာတဲ့မကွေးဒီတက်ကအဲနော်သူတက်သားအဆင့်ပဲရှိတဲ့သူကဒီမကွေးနေမရေးစခန်းမူလားမျိုးမရစကံမူလားအမတ်တက်လာနှစ်လားကျွန်တော်မသိဘူးသူ့ကိုအဲ့လိုလက်တိနဲ့ထိုးတဲ့ဖြစ်စဉ်မျိုးစော်ကားတဲ့ဖြစ်စဉ်မျိုးတွေပေါ့နော်သူရဲရရှိတစ်စခန်းလုံးမှာအကြီးဆုံးသူ့ထက်ကြီးရဟိုမြို့နယ်မှုပဲရှိရတယ်သူအဲ့လိုလူတွေကစော်ကားတယ်ဟိုထဆိုရဆိုတဲ့ဒါကိုကြည့်လို့ရှင်ဒါတိနိုင်တယ်ဒါဟိုပေါ့နော်ဘယ်လိုလေးစားလဲမလေးစားလဲဆိုတာနောက်ပြီးတော့အစ်စ်နေလဲနှိမ့်ထားတယ်အစ်စ်နေနှိမ့်ထားဆိုတာဒီရတဘောကစကံမှုမြို့မှာရစကံမှုရှိတဲ့လူရဲမှုအဆင့်ရှိတဲ့၃ဘွင်ကမှပြန်တန်းဝင်အဆင့်ရှိဖြစ်တယ်။အဲစစ်တပ်မှာကြအလုံးမဟုတ်ဘဲနဲ့ဒုဗိုလ်အဆင့်ရစာသူကပြန်တန်းဝင်ဆိုတော့စစ်တပ်ကဒုဗိုလ်နဲ့ရဲတပ်ဖွဲ့ကလူရဲမှုကိုသူကအဆင့် level ထားတယ်ဆိုတဲ့သဘောမျိုးရှိတယ်။အဲ့ဒီချိန်ကြာချက်နှစ်ခုမှတူတူပဲပြောတော့မယ်။ဖွဲ့စည်းပုံအခြေအဥ်တွေကိုစစ်တပ်ကရေးမယ်။ပြီးရင်အဲ့ဒီဖွဲ့စည်းပုံအခြေအဥ်တွေထဲမှာဘာထည့်မလို့မမနိုင်ငံရဲ့အနာဂတ်နိုင်ငံရေးကိုအမြဲတမ်းစစ်တပ်ကဆုံးမသွားရှာရဖြစ်တဲ့ဟိုကျွန်တော်ပညာရှင်ဆရာကြီးဥက္ကဋ္ဌညလောက်ကြံခံလိုက်ရတဲ့ဆရာကြီးဥက္ကဋ္ဌညပြောထားတဲ့စကားတော်ကရှိရဲ့ဒီခြေကံဖွဲ့စည်းပုံဥပဒေကိုသူတို့ရေးတဲ့အခါမှာဒီတကယ့်တိုင်းပြည်ကိုတည်အုပ်ချုပ်နေတဲ့မန္တန်ကြီး၃ရက်ရှိတယ်တရားရေးမန္တန်နော်ဟိုတရားရေးမန္တန်အုပ်ချုပ်ရေးမန္တန်ပေါ့နော်နောက်ပြီးတော့ဒီဟိုကာကွယ်ရေးနဲ့လုံခြုံရေးအဲ့လိုမျိုးမန္တန်အဲ့ဒီဟာအကုန်လုံးကတကယ့်ဒီမန်တိုင်းအကုန်လုံးကိုစစ်တပ်ကသူအောက်ထဲဆွဲသွင်းထားပြီးတော့ဒီဟိုကျွန်တော်တို့ဒီမိုကရေစိုးရဆိုတဲ့ဟိုအန်ဒီအစိုးရဟိုအဲ့ဒီတော့အုပ်ချုပ်တဲ့အချိန်ပေါ့နော်အဲ့ဒီဟိုဒီဘက်မဖြစ်သလောက်လုပ်ပိုင်ဝင်လေးပဲပေးထားတယ်တကယ့်မန်တိုင်းတွေကစစ်တပ်ကကင်ထားတယ်အဲ့ဒါကိုဘယ်လိုကြည့်ရသိနိုင်တယ်ဆရာကြီးဥက္ကဋ္ဌကြီးပြောတဲ့ဟောပြောပွဲတွေကိုပြန်နှားထောင်ကြည့်သိနိုင်ပါတယ်ဘယ်လိုဆိုတော့ဟိုအဲ့မှာကြည့်လိုက်ပါဆိုတကယ့်ထွေအုပ်ချုပ်ရေးဦးစီးဌာနနော်ရတပ်ဖွဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့နောက်မိသက်တပ်ဖွဲ့ပြီးရင်အရင်ဦးစီးဌာနစတဲ့ဟာတွေနောက်ပြီးတော့ဟိုစတဲ့ဟာတွေပေါ့နော်အကုန်လုံးကဗီဒီအောက်ကိုဆွဲထည့်ထားတယ်နောက်ပိုင်းကျကမှဒီမိုကရေစီဆွဲရလက်ထက်အောက်ရောက်ခါမှဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုဗီဒီဦးစီးဌာနရဲ့လက်အောက်ကနေခွဲတော့ပြီးတော့ဗီတောင်စုဟိုဌာနကိုခွဲထားတယ်ပေါ့နော်ဒါကုသိုလ်ပြန်ဟိုအောက်ပြန်အောင်သွားပြီပေါ့နော်အဲအဲ့လိုရှိတယ်ဆိုတော့ဒီဗီဒီဝန်ကြီးဌာနအောက်မှာရှိတဲ့သူတွေအကုန်လုံးကဗီဒီဝန်ကြီးရဲ့အမိန့်ကိုနာခံရတယ်သူတွေငါတို့လုပ်နေတယ်ကျွန်တော်မှတ်မှတ်ရရ IC ဟိုအကြီးဆုံးထဲမှာတော့အောင်ဆန်းစုကြည်ကိုအဲအာနာမသိငင်ကဒေါ်ဆန်းစုကြည်ကိုအလေးပြုလိုက်တဲ့ဒုတိယဘိုလ်ချုပ်ကြီးဦးကျော်ဆွေနော်ဦးကျော်ဆွေတို့ရှင်ဒါအဲ့သူပြည်ရေးဝင်ကြီးလုတ်ခဲ့တဲ့ကာလာတစ်ချက်ကဆိုကျွန်တော်တို့တော်တော်ဟိုလိုပြောမလဲကျွန်တော်တို့ကိုယ်တိုင်နားလည်ခဲ့တယ်ကျွန်တော်တို့ရှိတဲ့နေရာတွေသူကိုယ်တိုင်လာပြီးတော့ဟိုအပြစ်စကားတွေကုညီမဲ့စကားတွေပြောခဲ့တယ်ပေါ့နော်အဲသူအဲ့လိုလူကောင်းမျိုးရတာသူတို့မထားဘူးသူတို့တခါတည်းဟိုကျွန်တော်ပြောနေကြစကားတွေကိုရှိတယ်ဖြုတ်ထုတ်တတ်ကြတာနဲ့လုပ်တယ်ဒါတကားကိုပြန်ဆဲရရင်ဒီရဲတဲ့ဘွဲဆိုတာတိုင်းပြည်တပြည်ရဲ့ဟိုအုပ်ချုပ်မှုကသူကအသက်ဟိုဖော်ဆောင်နေတဲ့လူဖြစ်တယ်နော်တရားဥပဒေဖော်ဆောင်နေတဲ့လူဖြစ်တယ်တရားစွဲအဖွဲ့အစည်းဖြစ်တယ်ဒီတိုင်းတိုင်းပြည်လုံးကမြန်မာနိုင်ငံမှာရှိသမျှအမှုခင်းနှံကိုရဲတဲ့ဘွဲကတရားစွဲရတယ်ဒီရဲရေးပိုင်မှုမှန်လားမြတ်
แต่ยังมาไม่ได้ตัวที่ยังอยู่ได้ชาวอะไรเพื่อเด็กสรุปที่มุ่งดีก็น้องเช็ดเอฟเฟกต์ที่ยังสวยเด็กเฟื่องสีกูเรียนบีเรย์วันจีอเมริกาง่ายง่ายไอ้บีเรย์วันจีก็ตัวอเมริกาเลยการเวยวันจีอเมริกาเลยการเวยวันจีก็ตัวอเมริกาเลยการเวยอุดิจกอเมริกาเลยสรุปก็น้องก็การเวยอุดิจกเลยแล้วมาชีเดสุเรียถ้าที่มุ่งกันสิเอเซมันลงมาเพื่อไหนถ้าตัวอย่างที่มุ่งกันสิเพื่อเด็กวันนั้นเปล่าตัวที่ยังสวยเฟื่องสีเด็กเย็ดเอฟเฟกต์เลยเช็ด